ဗဒတိခေကာလာဒေါကမိမသားတွေဟာထီနာနဲ့နီးလီလီထီနာအလျှောက်ထွေးတွေရဲ့တံကိုအရှုမလခံကြရလီလီဆိုတာကိုစိတ်ဝင်စားဖွယ်လေ့လာတွေ့ရှိရပါတယ်ဆိုယောလာတဲ့ဗဒတိစနစ်ကြီးထဲမှာနှစ်ပြည်တော်စစ်ပြည်ငိမ့်ဖို့ဂျန်ကမနာဖြစ်ဆက်သက်ခံရလားအညာခံကြောင်ပြသဖို့ဆက်သက်ခံရတဲ့ရေပြင်ကိုတိုင်းရည်ပြည်ရဲ့အခြေအနေပေါ်မူတည်ပြီးတော့အခမ်းမတည်ရင်မတည်သလိုအတက်တောင်စည်းကံကြရရှာတဲ့ရဇဝင်တဲ့ကမိမသားတွေအယံကမှများပြားလာပါလေအချို့တော်ဝင်မိနမိတွေရဲ့ယင်းနစ်ကြီးကွဲပွဲအဖြစ်ပြက်တွေကတမန်ရအလှမ်းဝဲတဲ့သူတွေဆိုရင်ကြားတော့မကြားဘူးတဲ့မိနမိတွေမိဖုရားတွေလည်းအများကြီးကိုရှိနေပါတယ်အနေမြင့်အတက်အကျကြမ်းလုံးလှတဲ့ထင်းနှန်းလျှောက်ထွေးတွေကြားမှာတော်ဝင်မိနမိဘဝတဲ့လူဖြစ်လာကြပြီမယ်တမန်မိမသားတို့လောက်တောင်မိမိကိုယ်ပိုင်ဘဝကိုမပိုင်ဆိုင်ရရှာတဲ့ယင်းနစ်ဘွေရဖြစ်ဆိုးကြီးတွေကဒီခုလိုခကြီးနဲ့တွေးကြည့်ရင်ရောင်မို့တောင်အတော်ခက်လာပါပဲ။ပရိသတ်စနစ်ဆိုတာဘလောက်ရက်စက်ပြီးကြောက်စရာကောင်းလဲဘလောက်ဆက်ဆော့ယုံချပွဲကောင်းလဲဆိုတာတွေကိုဒီဗီဒီယိုမှာပေါ်ပေါ်လွင်လွင်ကိုတွေ့ရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့ဖခင်ထီနာမြဲဖို့တန်းတပမှာစင်ချီကြောင်းရတဲ့မင်းသမီးမောင်တော်နန်းတက်ဖို့အသက်စရိတ်ခံခဲ့ရတဲ့ယင်းနှစ်ကြီးကွဲပွဲမိသမီးတရမေတ္တိအကြောင်းကိုစိတ်ဝင်စားဖွယ်ဝေမျှပေးသွားမှာပဲဖြစ်ပါတယ်။တော်ဝင်မိသမီးတွေကတိုင်းပြည်ရဲ့တကယ်ပဲယတနာတစ်ပါးလား။ဒါမှမဟုတ်အပြည့်ခံတွေလား။ရက်ဆက်ကြမ်းကြုတ်မှုတွေနဲ့မယုံနိုင်လောက်အောင်ပေးဆက်ခဲ့ရပြီးဘလောက်တောင်ကြီးကွဲဝမ်းနဲ့ရလဲဆိုတာတွေကိုသိရဖို့အတွက်ဗီဒီယိုကိုကျွန်တော်နဲ့အတူတူအဆုံးထိလိုက်ပါကြည့်ရှုပေးဖို့အားလုံးကိုဖိတ်ခေါ်ပါတယ်။ကျွန်တော်တော့ဇန်နီပဲဖြစ်ပါတယ်မတော်မဘရင်ပညာဦးမင်းစီမျိုးတော်ရှာဖို့တောထွက်နေတာကိုခွေကောင်းယူပြီးသူ့ရဲ့ဆွေမျိုးရင်းချမ်းများဖြစ်ကြတဲ့ဗျာတပတ်နဲ့လောက်ဖျားတို့ကမတော်မထီနန်းကိုတင်ပိုက်လိုက်ပါတယ်။တမပြန်ရောက်လာတဲ့ပညာဦးမင်းလဲမတော်မကိုပြန်လဲရယူဖို့ကြိုးစားပေမယ့်အောင်မြင်ခဲ့ပါဦး။ဒါပေမဲ့ပညာဦးမင်းမှာရည်ရှင်းရှိတဲ့မူမတ်နဲ့စိတ်တကြီးတွေရှိနေတဲ့အတွက်အခြေအနေမပြတ်အောင်ဒုံဝိုးမြို့ကိုဆောက်ခွာပြီးအင်အားတွေစုနေရပါတယ်။ဒုံဝိုးမြို့မှာပညာဦးမင်းအင်အားစုနေတာကိုသိတဲ့ပြည်သူပတ်တို့ကဇေမေမယူရီယာမင်းသာစစ်ကူတောင်းပြီးနှစ်ပတ်ညဖြိုခွင်းဖို့ကြိုးစားလာကြပါလေ။ဗညာဦးမင်းရဲ့အစဉ်ပြေတော်တကူကြောင့်ယခင်ကစစ်ရှောင်းမှုတဲ့ဇေမေမင်းလဲဂလက်စားကြီးနေတဲ့စိတ်နဲ့ပြတပတ်တို့ရဲ့အကူအညီတောင်းမှုကိုတဘောတူလိုက်ပါလေ။ဒါပေမဲ့ဒီအကြောင်းတွေကိုအထောက်တော်တွေစီကဗညာဦးမင်းသိသွားပြီးပညာရှိအမတ်တွေရဲ့အကြံပေးချက်အရဇေမေမင်းနဲ့ဆင်းမဖြစ်စေဖို့တမိတော်တလတ်မေတီတီနဲ့အတူစင်ပေါက်ငါးစီးရှေခွဲများကိုဇေမမင်းတန်ဆက်တာပြီးငင်းကြရဲ့ယူလိုက်ပါလေဇေမမင်းလဲစစ်တောင်မတတ်ရပဲဘီးတမီးတော်နဲ့အတူလက်ဆောင်ပနာတွေရတဲ့အတွက်မုတ်သမားကဗျက်တပတ်တို့ရဲ့ကန့်လန့်မှုကိုရုပ်သိမ်းလိုက်ပါလေတပိမဲ့ဇေမမင်းဟာအင်းကစစ်ရှောင်းမှုတဲ့အကျွေးကိုမကြေမချနိုင်သေးတဲ့စိတ်နဲ့ပညာဦးမင်းရဲ့တမီးတော်ဇလတ်မေတီတီကိုတော့အချားမီးပြားများနဲ့ဒူတန်းတူမထားပဲကျုံတယောက်လိုစိတ်ဆင်းရဲအောင်အမျိုးမျိုးနှိပ်စက်ခဲ့ပါလေပညာဦးမင်းလဲပြတပတ်တို့နဲ့အချိန်ကြာတဲ့အထိစစ်တိုက်နေပြီမေ။မောင်မင်းတော်တဲ့အစုံဒုံဝမဘကူမျိုးတို့ပြောင်းရှိနန်းဆန်ခဲ့ရပါလေ။တကယ်တော့တလမေတီတီမိနမေဟာမညာဦးမေးတမိချောလေးတပါဖြစ်ပါလေ။အဖေဖြစ်သူမညာဦးမေးနှိပ်ပါနေချိန်အကြောင်းမလားဒီလိုစိမ့်မင်းနဲ့စိမ့်မဖြစ်စေဘူး။မလဲမရှောင်လို့သာရောက်လာတာဖြစ်ပါလေ။စိမ့်မနန်းတော်ကိုရောက်ကာစားချိန်မှာတော့ဘာသာစကားမတူညီမှုညီချင်းမှုနဲ့ထောက်နှံ့အစီအလာမတူညီမှုတွေနဲ့ကွာချလုံးတဲ့အနောက်နန်းဆန်စင်လာတွေကမိသမီးတလမေတီတီအတွက်ရန်ကုန်မှာစိတ်ပင်ပန်းစေခဲ့ပါတယ်။အနောက်နန်းဆန်မှာနေရတဲ့ဒူတွေရဲ့အရှိနေကဘီရင်နဲ့မိဖုရားတွေရဲ့အလေးပေးခံရမှုအပေါ်မှာမူတည်ပြီးတော့ကွာခြားကြပါလေ။မန်ဆိုတာလူကိုထောက်တယ်ပေးတဲ့ထောက်တိုင်ဆိုတော့မန်ကိုထိပါလာတဲ့နဲ့အများတလမေတီတီလည်းကြာကြာမခံနိုင်ပဲကိုရောစိတ်ပါထိခိုက်လာခဲ့ပါတယ်။ဒီကြတဲ့ဇိမေနန်ဒရင်းကအချားမိဖုရားတွေလည်းကိုအားနှုတ်အားဆက်အားနဲ့ထပ်ပြီးနှိမ့်ဆက်လာတော့တလမေတီတီခမရအယူပေါ်အည်တင်ဖြစ်လာပါတော့တယ်။
စိတ်ထောင်းလို့ကိုကြည်လာတော့တလမေတီရီရဲ့ရုပ်ရည်ချောမောလှပမှုတွေလည်းကျဆင်းလာပြီးဇင်းမဲ့နန်းရင်းသူတွေရဲ့ကြီးစိုးမှုအောက်မှာကျဆင်းသွားခဲ့ပါတယ်ဒီလိုအခြေအနေတွေဖြစ်လာတော့အဖော်ကလည်းမရှိအားကိုးရမယ့်သူမရှိတဲ့နန်းတော်တွင်မှာခါတီလုံးနဲ့နေရက်တွေနဲ့ဘယ်လိုမှမပြောနိုင်တော့ပါဘူးအထီးကျန်နေရရှာတဲ့တလမေတီရီမိန်းမဟာအလောင်းအပြောင်းခံရလို့တယောက်ထဲဝါနေနေချိန်မှာပဲသူမနဲ့အတူပါလာတဲ့မုဒ္ဓမမဆင်းနေကိုပြင်းပေါက်ကနေပြီးတွေးလိုက်ပါတယ်တလမေတီရီလည်းချက်ချင်းပဲဆင်းရွှေစီပြည့်ဖက်ပြီးချက်ကြီးတငင်ကိုချလိုက်ပါတယ်ဒီချိန်မှာသူမအတွက်အဖော်ဆိုလို့ဒီစင်ငါကောင်ပဲဖြစ်ပါတယ်ဒီလိုနဲ့တလမေတီရီခင်ဗျာနားဆောင်လဲမှာစစ်စရေးမှုတွေနဲ့နေရတာထက်စင်တင်းကောက်ကစင်ငါကောင်နဲ့သာအနေများလာပြီးအချိန်တွေကုန်လို့ကောင်းမှမသိဖြစ်လာခဲ့ပါတယ်စင်တင်းကောက်ကစင်ထိန်မီတာစုကလည်းတလမေတီတီမီနီမီရဲ့အဖြစ်ကိုနားလည်လာပြီးတနာကရုဏာစိတ်တွေနဲ့တိကျွမ်းခင်မင်လာခဲ့ကြပါတယ်တလမေတီတီလည်းဘီယတမီဖြစ်နေပြီမယ်ရောက်ရအရာနဲ့ကြာရဘဝမှာရောက်ရတည်နေဖို့ကောင်းကောင်းတည်ထပုံရပါတယ်စင်ထိန်မီတာစုနဲ့ခင်မင်မှုတွေပုံမှုခိုင်မာလာတော့စင်တင်းကောက်မှာပဲသူမရဲ့ပျော်ရွှင်မှုကိုရှာဖွေခဲ့ပါတယ်ဒီလိုနဲ့မီနီမီလေးဟာသူမချစ်တဲ့စင်တွေကသာသူမရဲ့တခုတည်းသောပျော်ရွှင်စရာကဘာငယ်တွေတခုဖြစ်လာခဲ့ပါတယ်ဒီနေရာမှာမူကွဲတခုရှိနေပါတယ်အဲ့ဒါကတော့မွန်လူမျိုးတွေရဲ့ပစရာစွဲမှာမိနမီတလမဲ့တီးတွေကိုစင်တွေကောက်မှာမှုထမ်းစေဖို့ဇင်းမဲ့မင်းကိုယ်တိုင်အမိုက်တုတ်ထားတယ်လို့ပြောကြပါတယ်ဒီနေ့တော့စင်တွေကိုရေချိုးပေးနေတဲ့တလမဲ့တီးတွေကိုဘကုတ်ကုံတယ်များကတွေးရှိသွားခဲ့ပြီးအရန်ကမှအာအောသွားကြပါတယ်တပိမဲသူရှင်ပညာဦးရဲ့တမိတော်ဟောက်မဟုတ်တွားပြီးစကားပြောကြတဲ့ခါကျတော့မိနမီတလမေတီတီမှန်တည်သွားကြပြီသူမလည်းသူမရဲ့အဖြစ်ကြောင့်ကုန်စင်အခြေအနေတွေကိုပြောပြခဲ့ပါတယ်ဒီအကြောင်းတွေကိုသူရှင်ပညာဦးမင်းတည်သွားပြီးအယောင်ကိုမှစိတ်တိခိုက်သွားခဲ့ပါတယ်မိမိထီနာမြဲဖို့တခုတည်းအတွက်နဲ့တမိတော်ကိုတန်တပါးစီမှာကျွန်တယောက်လိုရောင်းကန်နေရတယ်ဆိုတဲ့အတွေ့အာပညာဦးမင်းအတွက်ဘလို့မှဖြေဆဲလို့မရတဲ့တော့ကအပူမီးပဲဖြစ်ပါတယ်ဒီလိုနဲ့ပညာဦးမင်းဟာတမီးတော်သလမေတီတီကိုကဲတင်ဖို့ဆုံးဖြတ်လိုက်ပါတယ်။ဒါကြောင့်ပုံကန်သူပြတပတ်တို့စီဇင်းမဲ့ပြည့်ရဲ့တမီးတော်အကြောင်းကိုပြောပြပြီးငြိမ်းချမ်းရေးဆွေးနွေးဖို့စားဖြင့်ဖိတ်ခေါ်လိုက်ပါတယ်။ပြတပတ်တို့ကလည်းသလမေတီရဲ့အကြောင်းကိုသိရတော့စိတ်မကောင်းဖြစ်သွားပြီးမိမိတို့ရဲ့အစည်းအဝေးကိုမထီပါပဲကျူးလွန်မိတဲ့အပြစ်တွေကိုခွင့်လို့ရင်မိနမီသလမေတီတီကိုပြန်ခေါ်ဖို့စင်များရွှေများကိုစိုက်ထုတ်ပြီးရွေးယူပေးမယ်လို့စာပြန်ခဲ့ပါတယ်။အမှန်တော့ဒါဟာသွေးကစကားပြောတာလည်းလို့လည်းပြောလို့ရပါတယ်ဘက်တပတ်ရဲ့ဖီးဟာပညာဦးမင်းရဲ့ဝန်ခွဲဖြစ်နေတာရဲ့ဘက်တပတ်ကိုယ်တိုင်ကလည်းပညာဦးမင်းရဲ့ရုပ်ဖတ်ဖြစ်နေတဲ့အတွက်မိနမီတလိုက်မတီးတဲ့ဟာဘက်တပတ်တို့ရဲ့သူမတော်တော်ဆက်သူလည်းဖြစ်ပါတယ်ကိုလူမျိုးချင်းချင်းနန်းလုကြတာနဲ့တန်တပါကအခွေရရယူသွားတာကိုလည်းတောင်းတလာနိုင်ခဲ့ပါတယ်ဒါကြောင့်သူမတော်ကိုပြန်ရွေးမယ့်ကိစ္စမှာဘက်တပတ်တို့ကတာဝန်ယူပြီးအောင်မြင်အောင်ထားဆောင်ပေးမယ်လို့ပညာဦးစီအကြောင်းကြားခဲ့ပါတယ်ပြတပတ်တို့ဟာသူတို့ရဲ့သူမတော်အတွက်ဇင်းမမင်းထံတန်ရေးတမန်ရေးပုံစံနဲ့ရွှေစင်ကားပိတ်တာစင်ပေါက်ဆယ်စည်းနဲ့တလမေတီတီကိုယူလာခဲ့ပါတယ်ဒီလိုနဲ့ဘကုတ်လေးစိတ်မှာမိတမီတလမေတီတီတယောက်ပြန်ရောက်လာချိန်မှာတော့ပညာဦးမင်းကိုယ်တိုင်စင်ကြိုခဲ့ပါတယ်အဖေဖြစ်သူပညာဦးမင်းကိုပြန်တွေ့ချိန်မှာတလမေတီတီခင်ဗျာဖြစ်မစနိုင်အောင်ငိုကြေးခဲ့တယ်လို့မှတ်တမ်းများကဆိုထားပါတယ်ပညာဦးမင်းဟာတမီးတော်ကိုပရက်ရည်များနဲ့တူလောင်းပေးပြီးထားမြဲစည်းစိမ်တိုင်းထားတော်မူခဲ့ပါလေ။နှင်းနှဲငယ်ကြလာတော့တမိမယူဆိုတဲ့သူရဲကောင်းကမင်းကြီးကိုကိုယ်တဲ့ဆရာတော်တစ်ပါးထံမိနမီတလမေတီတီကိုရှင်ကားပိတ်တာနဲ့တင်တောင်းဖို့ကမ်းလှမ်းလာခဲ့ပါလေ။တမိမယူရဲ့အဖေဟာပညာဦးမင်းထံစစ်မှုထမ်းရင်းစင်ကြောကောင်းမှပဲကြက်စွန်ခဲ့သူဖြစ်တယ်ကတည်းကဒီလိုထိမ်းမြားပေးရင်သူ့တမိတော်ရဲ့အတိတ်ကိုမေ့ပျောက်နိုင်မယ်လို့ထင်မြင်ယူဆတာကလည်းကြောင်းတလမေတီတီကိုယ်တိုင်ကလည်းတမိမယူကိုမေတ္တာထမ်းနေတဲ့အရေးအယံပြနေတာကလည်းကြောင်းဒါတွေကိုကြည့်ပြီးပညာဦးမင်းကတမိမယွေးနဲ့တမိတော်ကိုတပေါ်တူခဲ့ပါလေ။ပညာဦးမင်းလည်းတမိတော်ရဲ့မင်္ဂလာပွဲကို9ရက်တိုင်တိုင်ကျင်းပပေးခဲ့ပါလေ။မိမိရဲ့ထင်းနှံရေးကြောင့်စည်သေးခဲ့ရတဲ့မိနမီလေးကိုပျော်ရှင်စေချင်တာကြောက်ပဲဖြစ်ပါလေ။တမိမယွေးလည်းတလမေတီတီလိုပရစ်တမိတော်ကိုလက်ထပ်ရတဲ့အတွက်အလေးမျှထားချစ်ခဲ့ပါလေ။ဒီအချိန်မှာမိနမီတလမေတီတီအတွက်ဖခင်ရဲ့မေတ္တာ၊လျောက်ကြရဲ့ကြည်နာမှုတွေနဲ့ပြည့်ပြည့်စုံတဲ့ဘဝကိုပိုင်ဆိုင်ရတဲ့အချိုမြင့်ဆုံးအချိန်ကာလတွေပဲဖြစ်ပါလေ။ဒါပေမဲ့ဒ
ဒီလိုတာယာပျော်ရှင်နေတဲ့တူမဘွားကိုဖြစ်စီပြိမဲ့ကာညီမဇိုကြီးတို့ခုကတူမကိုအသေးဆောက်ကြိုနေတာကတော့မင်းသမီးတလားမတီတီခင်ဗျာမသိရှာခဲ့ပါဘူးဖခင်ဖြစ်သူဘရင်ပညာဦးရဲ့ကျမ်းမာရေးအချီနေရဲရိုင်လာတော့ပညာဦးမေးရဲ့အမဖြစ်သူအကြီးတော်မဟာဒေဝီကထီနန်းကိုတည်ယူဖို့ကြိုးစားလာပါတယ်အကြီးတော်ရဲ့အကြံကတော့ပညာဦးမင်းကွယ်လို့ရင်တလားမတီတီရဲ့ခင်မွန်းတဲ့တမိန်မယူးကိုနန်းတင်ပြီးမိမိကမူအဖေရခွန်ကြီးနေရာကိုအရယူဖို့ပဲဖြစ်ပါတယ်ဒီအကြံကိုတလိုက်မေတီတီလည်းတီးခရပေးမယ်။အကြီးတော်ကလည်းကြောက်ရသူမိမိကိုယ်ကိုတင်ငယ်စိတ်လည်းဝေနေရှာသူလေးအနေနဲ့ယင်းထဲကအပူကိုကြက်မဲ့ပြီးခံစားခဲ့ရပါတယ်။ဘရင်ပညာဦးမင်းအသက်တန်ဖြစ်လာတော့အချင်းတွေပုံမရှုပ်ထွေးလာပြီးပညာဦးမင်းရဲ့တားတော်တစ်ပါးဖြစ်တဲ့သူမရဲ့မောင်တော်ဗျမ်းရွယ်မင်းသားလည်းတကောင်ကိုထွက်ပြေးပြီးလူအင်အားလည်းနဲ့အင်အားတွေစုကတမိန်မယူးနဲ့အကြီးတော်မဟာဒီဝီတို့ကိုအင်အားပြိုင်ဖို့ကြိုးစားလာခဲ့ပါတယ်။တမိန်မယူးလည်းအကြီးတော်မဟာဒီဝီရဲ့ထောက်ခံအားပေးမှုနဲ့အတူဒဂုံကမင်းသားပညာဦးကိုအချာနေဖြစ်နိုင်နှင်းခိုင်းတယ်လို့မဟာဒီဝီကိုယ်တိုင်ကလည်းပရိယေနဲ့အမျိုးမျိုးတင်သွင်းဖို့ကြိုးစားနေချိန်မှာမိသမီးသလားမေတီတီတယောက်တော့ဖခင်ပညာဦးမင်းအနားမှာသာပြုစုနေခဲ့ပါတယ်အကြီးတော်မဟာဒီဝီနဲ့ခင်မွန်းတဲ့တမိန်မယူးတို့ရဲ့ဖောက်ပြန်တဲ့သတင်းတွေကလည်းတဖြည်းဖြည်းနဲ့ပြန့်နှံ့လာခဲ့ပါတယ်သူမဘဝမှာဖခင်မရှိရမဖြစ်တော့တဲ့အခြေအနေကိုသိသွားတဲ့သလားမေတီတီခင်ဗျာဖခင်မညာဦးမရဲ့ခြေတော်ရင်းမှာရှက်ကြီးတငင်ကိုခဲရပါတယ်။တမိန်မယူးနဲ့ရီတော်မဟာဒီဝီတို့ကိုလက်မခံနိုင်သူများကဗညာတွေမင်းသားထံတွားရောက်ခုလုံကြပြီးဗညာတွေမင်းသားရဲ့အင်အားတွေကလည်းပုံမများပြားလာပါတယ်။ဖခင်မညာဦးမင်းနောက်ရွာဆန်တော့မင်းသားဗညာတွေကဘကုတိနန်းကိုတင်ယူလိုက်ပါတယ်။မင်းသားဗညာတွေခေါ်ရာဆက်တီးတွေနန်းသက်ချိန်မှာတော့မိမိငယ်စဉ်ကကြွေးမွေးမှုတဲ့ကျေးဇူးကိုထောက်ပြီးရီတော်မဟာဒီဝီကိုဒီဘေးမှာလှုပ်ခဲ့ပြီမယ်တမိန်မယူးနဲ့အမတော်တလမေတီတီကိုတော့ကိုမြက်ဖို့အမိတ်ပေးလိုက်ပါတယ်ဒါပေမဲ့ယူရသမိုင်းမှတ်တမ်းတစ်ခုမှာတော့အမတော်တလမေတီတီကိုမန္တော်ရဆက်တီတွေကတမိုင်းမပေးခဲ့ဘူးလို့ဆိုထားပါတယ်ဖခင်ဌီနာမြေဘူးတန်တပါးမှာကျွန်တယောက်လိုရောင်းကန်ခရတဲ့ကာလတွေဖြောရှင်မှုကိုလည်းစင်တိတ်ကောက်မှာရှောက်ခွေခဲ့ရတဲ့အချိန်တွေခင်မွန်းတဲ့ရဲ့တစ္ဆာဖုံးမှုနဲ့အတူနောက်ဆုံးပြင်းသစ်ဖြစ်လာတဲ့မောင်တော်ရဆက်တီတွေရဲ့တတ်မိတ်ကိုခံရတဲ့သလမေတီတီခင်ဗျာလောကဒံမုန်တန်ကြာကအတိုင်းပြောင်မရှိတဲ့ခက်တကောင်လိုခုကိုရမဲ့ဘဝဖြစ်သွားခဲ့ပါလေ။ဒါကြောင့်တော်ဝေမိနမိတွေဟာတိုင်းပြည်ရဲ့တကယ်ပဲယတနာတစ်ပါးလားဒါမှမဟုတ်အဖြစ်ခံတွေလားရဇဝင်တွေကအတော်တော်ခံမိနမိများတဲ့မှကကြမအဆိုးဆုံးမိနမိတပါးလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့ဖခင်ထီနာမြေဖို့တန်မာမှာစင်ချီကြောင်းရတဲ့မင်းသမီးမောင်တော်နန်းတက်ဖို့အသက်စည်ခံခဲ့ရတဲ့ယင်းနှစ်ခြေခွဲပွဲမင်းသမီးတလမေတီတီအကြောင်းကိုစိတ်ဝင်စားဖို့ဝေမျှပေးသွားတာပဲဖြစ်ပါတယ်နောက်တစ်ပတ်နောက်တစ်ပတ်တွေမှာလည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတင်ပြကိုဝေမျှပေးသွားအောင်မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အဆုံးထိကြည့်ရှုပေးကြတဲ့ကျွန်တော်ရဲ့ညီကိုများနဲ့မြန်မာပြည်သူပြည်သားအပေါင်းစိတ်ချမ်းသာကိုကြံမှာရှိကြပါစေယောဂဗျာတွေကြီးဝေးပြီးဒါယာပျော်ရှင်တဲ့ဘဝတွေကိုစီပန်းစင်နေကြပါစေလို့ဆုတောင်းရင်းတင်ဆက်ပေးလိုက်ရပါတယ်